ဘုံမျိုးမှာလာရောက်ရိုက်ကူးတဲ့ဒီဗီဗီဒီဘိတ်ဖြစ်ပါတယ်။ရေးပေးကြောင့်ရွေးကောက်ပွဲအပေါ်တက်ရောက်မှုဘာတွေရှိလာနိုင်လဲဆိုတဲ့အကြောင်းကျွန်တော်တို့ဆွေးနွေးကြရဖြစ်ပါတယ်။ဒီစမားမြောက်ဦးဆောင်ဆွေးနွေးသူတို့သတ်မှတ်တဲ့ဦးမင်းစေရကပြောပါတယ်။သူစန္ဒာအရအဆုံးပိုင်းဆွေးနွေးကြရဆိုရွေးကောက်ပွဲကိုမွှေ့စေခြင်းမူရွေးကောက်ပွဲဟာ 2015ကပြောင်းလဲကိုမျှော်လင့်နေတာကြားပါပြီ။ဒါကျွန်တော်တို့ကဆယ်စုနှစ်ပေါင်းများစွာတည်းကပြည်သူတွေကမျှော်လင့်ခဲ့တာကြိုးစားအားထုတ်ခဲ့တာ။ဟလာအခုတစ်ထောင်တစ်ဆယ်ကပြောင်းလဲတယ်ဆိုပေမဲ့ဟလာမိဂါမတ်တက်ပြောင်းလဲမှုလို့ပြောလို့ရအောင်ဟလာယူနီဖောင်းကနေတိုက်ပုံပြောင်းတဲ့အဆင့်သာသာလောက်တော့ပြောင်းလဲသွားပါတယ်။တော့ဒီနှစ်ထောင်15ကိုတော့ဒီတဲ့ပို့ပြီးတော့အဆင့်မြင့်တဲ့တဆင့်တက်တဲ
လက်ရှိတဲ့ကောင်းသွားမယ်လက်ရှိတဲ့ကောင်းသွားမယ်ဘယ်ခါကြိုက်ဒီကောက်ပဲပြီးမှာပြီးသွားပြီလို့ဘယ်သူနိုင်ဝိုင်းနိုင်ဝိုင်းအဲ့ဝင်းနေအောင်ဖြေရမှာပေါ့လေမဟုတ်လေလက်ရှိတဲ့ကောင်းသွားမယ်ဆိုတာဒီအစိုးရပဲလားနောက်အစိုးရပဲအစိုးရတဲ့ကောင်းလာမှာမမြင်ဘူးမေးရလားအဲ့မဟုတ်အကုန်လုံးမမြင်ဘူးပြီးသွားနေရွေးချယ်လိုက်တဲ့အစိုးရဟာပြီးသွားတေးချာရွေးချယ်နိုင်မယ်လို့ကျွန်တော်
ตัวเราเนี่ยเจ้าเราเนี่ยจาไปเปียเซนนี่บ่ตัวเราจาไปเปียเจ้าเราเนี่ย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 บ่ตัวเราจาไปเปียเจ้า
ကျွန်တော်အမြင်ကတော့ဒီရွက်ောက်ပွဲကိစ္စကဟိုအကြက်တင်းနေရင်ဆန်နေရတဲ့ကာလတစ်ခုဖြစ်နေနောက်တစ်ခါကျဒီမြန်မာပြည်အတွင်းမှာရေဘေးဒုက္ခရောက်နေတဲ့တိုင်းနယ်ပြည်နယ်ကတော်တော်အများဆုံးဖြစ်နေပါတယ်အဲ့ဒီအတွက်ကြောင့်ဒီရေဘေးတင်းနဲ့နယ်ပယ်လေးကိုပဲတတ်တတ်ပြီးတော့စောင့်ရမယ်ဆိုလည်းပဲနယ်သုံးနယ်ပဲရှိတော့တယ်လွတ်တက်လာပြီအဲ့ဒါလေးကိုကိုယ်ပြီးတော့အရင်ရွေးမယ်
ဒီကစာနာမဲပေးမဲ့ပုံကိုယ်တွေရဲ့မဲပေးခြင်းနဲ့စံတာပါတော့အဲ့ဒါတွေကကျွန်တော်တို့အခွင့်အရေးတွေမရဘူးအဲ့တော့အနေရပါတီဖြစ်နေတဲ့ပြည်ခံမျိုးပါတီကသူတို့တပါတီတဲကသာရင်ဦးဆောင်နေတဲ့အတွက်ကြောင့်သူတို့ကအုပ်ချုပ်တဲ့အဖွဲ့အစည်းနေနေပဲဆက်သွားပြီကျန်တဲ့တိုင်းသူပြည်သားတွေအားလုံးကအုပ်ချုပ်ခံလူရမ်းသားဘဝနဲ့တပါတီစနစ်ကလက်အောက်အတိုင်းပဲဆက်သွားမယ်ဦးအေးမြခဏခဏထားနေသ
비둘루루 세세마마 유지야. 아로나레 비와마 에너지 라이쇼. 매제잉구 라이비도 후와 마레 마네 비도 타우타는 비안해. 에너지야 꾸니라 먹구라. 매제잉 마리라 꾸니라 먹구라. 에라 카나리바 고라이구 비오. 매베야마 비둘다와. 비둘두 마베지 메벤 마베벤 에젤로야레 코에바 에젤라. 아 유에카메 루와. 요아티 요아티 라이테비 세예우세. 고마시오 아비비. 나ောက်ဆုံးပြောချင်တာတော့ပြည်သူလွတ်လွတ်လပ်လပ်တဲ့ဘဒုဝါမကောင်းဘူးဘဒုဝါကောင်းတဲ့ရွေးချယ်ဖို့အတွက်အချိန်ပေးပြီးချွေတာကောင်းတယ်အရေးချင်းမိတဲ့လွတ်တော်တွေရောက်စေတယ်အာနာယူတွေမရောက်သေးဘူးမဲစင်းမှာမပါဘဲနဲ့တော့ပြည်သူကဘယ်လိုမှသူတို့ရွေးချယ်ခြင်းလည်းဟာဘူးရွေးချယ်နိုင်မှာမဟုတ်ပါဘူးဒါကြောင့်မလို့မဲစင်းကိုစစ်စစ်ဖို့ဟာပါတီတွေအားလုံးကလူမှုဖွဲ့စည်းတွေအားလုံးရဲ
ပြီးလိုက်လာဆိုအောင်ပြီမဲစင်းတော့ကြည့်ကြပါမဲစင်းနေမားနေပြင်ကြပါအဲ့ဒါမဲစင်းမှမှမဲပေးပိုင်လို့ရှိမှာမဲစင်းကတည်တဲ့လူတွေပါလားအဲ့ဒါမဲစင်းမှတည်တဲ့လူတွေပါလားနော်အခုပြောတည်တဲ့လူတွေပါတယ်ဒါ NLD ရတာမဟုတ်လို့ရှိရင်ဒီလူတွေမသိဘူးအဲ့ဒါ NLD ကပါဝင်ကူညီပေးနေတာပြည်သူလူထုကိုကူညီပေးနေတာ NLD ပါတီကဝင်ရှောက်တာမဟုတ်ပါဘူးကျေးဇူးတင်ပါတော့ပြောချင်ဒီဘက်ကဒီဘက်ကဘိုးပေးသက်တွေထင်တာနဲ့ပိုကြီးတက်ကြွနေတာကျေးဇူးအများကြီးတင်ပါတယ်ဝမ်းသာပါတယ်ဒီပြည်သူတွေ
แม้เสียงจี้ผู้ใส่หมวนซาผู้สุดาอกอนรู้หลัวเลยยูยี้สีแล้วหลัวเลยနိုင်ငံရေးပါတီလည်းหลัวเลยကျွန်တော်တို့အရက်ဖတ်ဖွဲ့စီညာကြီးလည်းหลัวเลยတိတိမှန်เนาะနောက်တစ်ခုကရွေးကောက်ပွဲနဲ့ပတ်သက်ပြီးကျွန်တော်ပြောပြသေးပါဒီရေပင်းနဲ့ပတ်သက်ပြီးတော့ရွေးကောက်ပွဲကကျွန်တော်တို့လုံးဝရွှေ့ဆိုင်မရပါဘူးခုနကလို့ကျွန်တော်တို့အကုန်လာချောင်းရတယ်ကျွန်တော်ကော်မရှင်ဥက္ကဋ္ဌဦးတည်ရလူခွင့်
ပါတွေကရွှေ့ဆိုင်မှာပဲဘာဖြစ်လဲဆိုတော့ကျွန်တော်တို့ရွှေ့ဆိုင်မယ်ဆိုရင်အနောက်ကဆုံးခုနကလိုခုနလိုကျွန်တော်တို့ကိုယ်တိုင်တက်တန်းအာဏာဖက်ပြောင်းနေရှိတဲ့အချိန်မှာကျွန်တော်တို့အနေနဲ့ကတော့လုံးဝရွှေ့ဆိုင်လို့မရဘူးဒါပေမဲ့ဦးစိန်နိုင်ဖို့ထောက်ပြခဲ့တယ်နော်ဒီလွတ်တော်နှစ်ရက်အကူပြောင်းတော့ညင်တိုင်းရွှေ့လို့ရတယ်ဟုတ်ကဲ့ညင်တိုင်းရွှေ့လို့ရပါတယ်ဒါပေမဲ့အခြေခံဦးတွေထဲမှာ2016ဇန်နဝါရီလအထိပဲကျွန်တော်တို့ကရွေးကောက်ဝဲကျင်းပလို့ရပါမယ်ဟိုကနောက်ပိုင်းဆိုရင်ခုနကလွတ်တော်တက်တန်းမပြောင်းလို့မရဘူးကျေးဇူးတင်ပါဟိုဘက်ကတယောက်အလက်ပြေနော်ကျွန်တော်2008မေလကကျွန်တော်ဖြစ်ခဲ့တဲ့နာဂိမုံတိုင်းမှာလူတွေသိန်းနဲ့ချီပြီးတည်ခဲ့တယ်။ဟာလာဟိုအစိုးရကပြန်လည်ကယ်ဆယ်ရေးနေရာချတဲ့နဲ့ထူထောင်ရေးအပိုင်းတွေမှာနှောင့်နှေးကြံ့ကြာခဲ့တယ်။အဲ့ဒီအချိန်မှာကျွန်တော်တို့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကြီးကိုတွန်းတွန်းတိုက်တိုက်လုပ်ခဲ့တဲ့အတွက်ယနေ့ပြည်သူလူထုအများစုကျွန်တော်ထိတွေ့မြလူတွေရဲ့စိတ်ထဲမှာပိုင်ဆိုင်2008ဖွဲ့စည်းပုံအခြေခံဥပဒေလို့ပြောလိုက်တာနဲ့နာဂိဥပဒေကြီးလို့သူတို့မျက်လုံးမှာမြင်နေတယ်။အခုကျွန်တော်2015ခုနှစ်ဒီအခုရေဘေးဖြစ်လိုက်တဲ့အခါမှာလည်းအစိုးရရဲ့ဒီကယ်ဆယ်ရေးပြန်လည်နေရာချတိုင်းနဲ့ထူထောင်ရေးအပိုင်းဟာနှောက်နှင်းနေတဲ့အပေါ်မှာပြည်သူလူတွေကလည်းဒီရွေးကောက်ပွဲပေါ်မှာစိတ်ဝင်စားမှုအားနည်းလာလို့ထင်တယ်။အဲ့တော့ဒီတိုင်းနိုင်ငံကြီးဆိုးရတော်လောကောင်တက်ဆိုင်ရာအထူးတွေဟာလာအုပ်ချုပ်ရေးဌာနအစည်းအရာလောကောင်တက်ဆိုင်ရာပါတီတရားလောကောင်ဒီလိုမျိုးနှောက်နှင်းကြံ့ကြာမှုတွေဖြစ်နေရတဲ့အကြောင်းရင်းကတော့ကျွန်တော်ထပ်ကိုအစစ်စစ်ဟာလာဟိုခွင့်ပြုချက်ယူနေလို့နှောက်နှင်းကြံ့ကြာတယ်လို့လည်းကျွန်တော်မြင်ပါတယ်။သို့တော့ကျွန်တော်တို့ပြည်လူတွေမသိနိုင်တဲ့နောက်ွယ်ကနှောက်နှင်းကြံ့ကြာယူလဲရှေ့ကောင်းရှိနိုင်ပါတယ်။အဲ့တော့ကျွန်တော်ဆုံးပြောချင်တာကဟိုရွေးကောက်ပွဲကိုရွှေ့သည်ဖြစ်စီမရွှေ့သည်ဖြစ်စီလက်လောကြုံတွေ့နေရတဲ့ရေပင်းတဲ့ပြည်သူတွေကိုအမြန်ဆုံးပြန်လဲထူထောင်ပေးဖို့ပါတီကောအစိုးရကောတာဝန်ရှိတယ်လို့ကျွန်တော်ပြောချင်ပါတယ်။ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်။ဟောနေ့ကောင်မတက်ခင်နေပါတော့အဲ့တော့ပါတီဘာလုပ်နေလဲအစိုးရရောဘာတွေတွန်းအားပေးနေလဲဒီပြည်ထောင်တဲ့နေရာတိုင်းမှာရှိတဲ့မြို့နယ်တိုင်းခရိုင်ပါတီတွေကအတက်နိုင်ဆုံးပေါ့လေကျွန်တော်တို့မှလည်းရှိသလောက်အင်အားနဲ့အထိုက်လောက်အကုန်လုံးကူညီကြရတယ်အားလုံးမြန်မာနောင်ကျိုးမပါပဲနဲ့နောင်ကျိုးလုံးဝမပါဘူးကျွန်တော်တို့ဒီမဲရဖို့မဟုတ်ဘူးအဲ့ဒီဥစ္စာကတော့လက်ရှိကြည့်ရင်အကုန်သိမှာပါကျွန်တော်တို့သွားတဲ့ကလတော့တယ်ကျွန်တော်ဘကိုးပဲပြောမယ်ပေါ့ကျွန်တော်ကိုယ်တိုင်ဥဆောင်ပြီးသွားတာပေါ့အားလုံးဥဆောင်ပြီးသွားတဲ့ခါမှာလက်ရှိရေပင်းဒုက္ခတွေတွေမေးကြည့်လို့ရပါတယ်ကျွန်တော်တို့အကုန်လူခဲ့တဲ့စံပါညာအကုန်လုံးအများတန်းနေ့တိုင်းလှူတယ်အားလုံးပေါင်းတစ်လလောက်ကျလလောက်ပြီးတဲ့အထိကျွန်တော်ဆက်လှူနေတော့ဒီနေ့ဒီဆိုဒါပေမဲ့ဘာနောင်ကျိုးမှာတခွန်းမှမပြောခဲ့ပါဘူးကျွန်တော်အာမခံတယ်လုံးဝဆွေရောက်ဖိအားပေးလာကျွန်တော်တို့ energy အနေနဲ့ရတော့ပေါ့ဒါကျွန်တော်တို့တနက်ပင်ဆိုရင်တော့ရေဘေးရေကြီးတဲ့ဘေးလည်းဖြစ်တယ်ရေငတ်တဲ့ဘေးလည်းဖြစ်တယ်လင်းကား6နှစ်ထဲကနေစက်တိုက်လို့လို့ဖြစ်တယ်တစ်နှစ်လောက်ပဲကြာမှချားတယ်အဲ့ခါကျတော့ကျွန်တော်တို့ကတောက်လျှောက်ပေါ့လေဒီရွေးကောက်ပွဲနာနီးလို့လုပ်တာမဟုတ်ဘူးဒီစိုက်မှတ်မှပြည်သူတွေရေငတ်ပြီဆိုလို့ရှိရင်ရေတောက်ဖို့ကျွန်တော်တို့ကရောက်လူမှုဖွဲ့စည်းတွေနဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့ကအကြောက်ပို့ပြီးအခုလည်းဟုတ်လားကျွန်တော်တို့အဖြစ်နေပြီမဲ့ကျန်တဲ့ဒေတာတွေအထိကျွန်တော်တို့ဆော်ပြီးတော့လုပ်ပေးနေတယ်ကျွန်တော်တို့ခေါင်းဆောင်ကလည်းဟုတ်လားဒီပြန်လဲထူထောင်ရေးကအမြဲတမ်းရေးကြည့်တယ်အခုချိန်မှာဟုတ်လားကုညီဆောင်ရွက်မှုတွေကိုလည်းတပြေးညီဆောင်ရွက်ဖို့လိုတယ်ဆိုတာကိုဟုတ်လားသူ့ရဲ့ခီးစဉ်တစ်ချောက်လုံးမှာတိုက်တွန်းနေတာကိုအားလုံးအသိပဲဖြစ်ပါတယ်ဒါကျွန်တော်တို့ကတော့အင်တိုက်အားတွေလုပ်နေပါတယ်ကျေးဇူးတင်ပါဦးအွန်လိုင်းဆွေပါတီတွေအနေနဲ့ရေးဘေးသင့်ဒေတာတွေကိုလိုက်ပြီးကုညီရတဲ့နေရာမှာတွားရောက်ကုညီတဲ့ခေါင်းဆောင်ပိုင်းတွေအနေနဲ့ခုနကြန့်ခိုင်ရေးပါတီကပြောသလိုသို့တော့အခြေခံမှာရှိတဲ့ရကြည်စည်းမှုတွေကပြောတယ်ပြောတယ်ဒီလိုမှုတွေတွေ့နေရတဲ့အတွက်ဒါဒီအခက်အခဲဖြစ်နေတဲ့နေရာမှာနိုင်ငံရေးပါတီတရက်အနေနဲ့အခွင့်အရေးယူပြီးတော့လှုပ်ရှားနေတာလားဆိုတာကိုလည်းဒီလိုသုံးသပ်မိပါနောက်တစ်ချက်ကျွန်တော်နေတဲ့က2008မေလ29ရက်နေ့မှာဖွဲ့စည်းပုံအခြေခံဥပဒေကိုအတည်ပြုပြဋ္ဌာန်းခဲ့ပါတယ်ဒီဥစ္စာဘယ်အချိန်မှာအာဏာတည်လဲဆိုတော့2012ခုနှစ်ဇန်နဝါရီ31ရက်နေ့မှာပုံမှန်442ရက်အာဏာတည်ပါပြည်အောင်စုလွတ်တော်ဆားလိုက်တဲ့အချိန်ပြည်အောင်စုလွတ်တော်ဆားတဲ့အချိန်ဒါကြောင့်မို့ခုနတက်ရောက်ဆွေးနွေးရတဲ့နိုင်ငံရေးပါတီတွေရော NGO ဖွဲ့စည်းတွေပါကျွန်တော်တို့ပြည်သူတွေရောလက်ရှိအစိုးရရောကဒီဖွဲ့စည်းပုံအခြေခံမှုတွေအာဏာတည်ထားတဲ့31ရက်နေ့ရှေ့ပိုင်းမှာအထိသာလျင်ဟာလာရွေးကောက်ပွဲကိုရွှေ့ဆိုင်းနိုင်တယ်မရွှေ့ဆိုင်းနိုင်ဘူးအားလုံးကြံစားနိုင်ပါတယ်ဒီအောက်ကျွန်တော်မြင်နေပါကျေးဇူးတင်ပါဦးဆန်းလေးတခုဖြည့်ဆက်ရှိလားအခုပါတီကြီးနှစ်ပါတီအနေနဲ့တော့သူတို့တွားရောက်လှူဒန်းလာတယ်တော့ကျွန်တော်တို့တွေ့ပါတယ်အဲ့လိုသူတို့ပါတီကြီးတွေလှူဒန်းတယ်ပေါ့နော်။ဥစားနေတာတော့မလှူနိုင်ဘူး။ကျွန်တော်တို့ကတော့နိုင်နိုင်နဲ့အားလောက်ပဲကျွန်တော်တို့သွားတယ်ပေါ့နော်။ကျွန်တော်တို့ဘာသာရေးရှုထောင့်အရလှူမယ်ဆိုရင်ဂုံမှုဖော်ဖို့မလိုဘူး။ကျွန်တော်ထင်တယ်ပေါ့နော်။တစိုက်တွေမကတ်နဲ့။ဟုတ်ကဲ့။အကျိုးလိုလိုညောင်းရေးလောင်းတဲ့သဘောတွေပါပါတယ်လို့ကျွန်တော်မြင်တယ်။ရိုးရိုးသားသားလှူစီခြင်း။ဟုတ်ကဲ့ရိုးရိုးသားသားနဲ့တကယ်တမ်းကူညီခြင်းနဲ့ဆိုရင်အဲ့တော့သူတို့ပါတီကြီးတွေအနေနဲ့ကတော့
ဟိုအရှိမွေးနေချင်းကြီးပေါ့နော်ကျေးဇူးတင်ပါဘကိုးမှာလာရိုက်တဲ့ DVB တပိတ်ဖြစ်ပါတယ်ရေးပေးကြောင်းရွေးကောက်ပွဲဖို့ဘလို့တက်ရောက်မှုစီသွားနိုင်လဲဆိုရအကြောင်းကိုကျွန်တော်ဆွေးနွေးနေဖြစ်ပါတယ်မိကုံမှတ်ချက်စကားတစ်ခွန်းကြီးကြားချင်ပါတယ်အဲ့တော့တကယ်မဲဆန္ဒရှင်ပြည်သူကိုအင်္ဂလိပ်လိုဆိုရင် convince ပေါ့လေနားလေတော့နားဝင်တော့မပြောနိုင်ပြည်သူတွေအဲ့ဒီခုနအကိုပြောနေတဲ့ရေးပေးတဲ့ပြည်သူတွေကိုဆင်းပြီးတော့တစ်ချက်လောက်မေးကြည့်လိုက်အောင်မေးကြည့်လိုက်ပြီပေါ့အခုရောက်သွားပြီအဲ့တော့သူတို့တွေကရောရွေးကောက်ပွဲကိုရွှေ့ဆိုင်ကျင်ပါအခုချက်ချင်းလှုပ်ရှင်လာဥပမာငါတို့တွေအခုရေဘေးတွေလည်းတင့်နေတယ်အစိုးရတွေကလည်းဟာရောက်တဲ့ကြူအောင်ပြအဲ့တော့ငါတို့တွေကဒီဥစ္စာကိုရွေးကောက်ပွဲအမြန်လုပ်ပါနောက်အစိုးရတက်မှငါတို့တွေကိုကူညီမယ်ဆိုတော့အားနဲ့ချက်ချင်းလှုပ်ရှင်တယ်လို့မရှိဘူးလားရွေးကောက်ပွဲမြန်လေသူတို့အတွက်ကောင်းလေကောင်းလေဆိုတော့စိတ်နဲ့လူရောမရှိနိုင်ဘူးလားရှိပါပြေးတော့ပဲမရမှာပဲမရှိဘူးလားရှိပါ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 ရှ
ရရင်ဆိုင်နေရအောင်ပါအဲ့လိုရင်ဆိုင်ရတဲ့အခါမှာတိတိကျကျမှန်မှန်ကန်ကန်ထိထိရောက်ရောက်ကျွန်တော်တို့ကဟာလူလူအားနဲ့ကိုအစိုးရအားနဲ့ကိုဟာနိုင်ငံတကာအကူအညီတွေပါမြ мян ထူထောင်ရေးလုပ်ဖို့လိုတယ်အဲ့တော့တဘာဝဘေးဖြစ်တိုင်းဖြစ်တိုင်းအစိုးရကိုနောက်ဆုတ်လိုက်နောက်ဆုတ်လိုက်ဆိုလို့ရှိရင်ကျွန်တော်တို့မျောလင့်နေပြည်သူတွေတစ်ချိန်လုံးမျောလင့်နေတဲ့အစိုးရခေါင်းတည့်ရပြည်သူကိုတာဝန်ခံတဲ့တာဝန်ယူမဲ့အစိုးရခေါင်းတည့်ရဟာပူပူပြီးတော့ဝေးသွားမယ်ပူပူပြီးတော့ခက်ခဲလာမယ်လို့ကျွန်တော်ကပြောချင်တယ်ခဏတော့ချိတ်ခမ်းလိုက်ဟိုဘက်မှာကောင်းသွားမယ်ကောင်းတော့ပူပါမှုကျွန်တော်ဆောင်ရမယ်တော်ကြီးကျွန်တော်တို့မြင်နေရတဲ့တွေ့နေရတဲ့အနေအထားပါဘိုးလေးဦးသားဒေါက်တာဦးထွန်းလွင်ရဲ့အော်တိုဘာနိုဝင်ဘာဒီဇင်ဘာမှာမုံတိုင်းတစ်ထပ်ဖြစ်ဦး45ခန့်လုံးထိခန့်မှန်းတာပါဒါကြောင့်မို့အဲ့ဒီမမျော်မှန်းနိုင်တဲ့ကိစ္စရည်တွေထပ်ဖြစ်ပေါ်လာမယ်ဆိုလို့ရှိရင်တော်တော်လေးကောင်းခဲ့ကြဖြစ်တဲ့ပြည်ကောက်ပွဲကိုတော်တော်စဉ်းစားယူရမယ်အနေထားလို့သုံးသပ်မိတယ်။ဒီတော့ဦးစံလင်းစံနာမဲပေးမဲ့ပြည်သူတွေရဲ့စိတ်တည်ငြိမ်မှုပေါ့နော်။တရားနေတဲ့ဘွာလေးဖြစ်လာမှသူတို့ကဘယ်လိုပုံပုံမျိုးကနိုင်ငံကိုအကျိုးပြုမယ်ပြည်သူကိုအကျိုးပြုမယ်ဆိုတာကိုသူတို့စဉ်းစားဝေဖန်သုံးသပ်နိုင်မယ်။စိတ်ရတာရှိမှဟုတ်ကဲ့လောလောဆယ်သူတို့ဒုက္ခရောက်နေတဲ့အတိုင်းအတာဖြစ်တဲ့အတွက်ကြောင့်ဒီရွေးကောက်ပွဲလေးကိုဖြစ်နိုင်ရင်ပေါ့နော်။နောက်ကိုနည်းနည်းစုပ်မယ်ဆိုရင်တော့မှန်ကန်တဲ့နိုင်ငံကိုအကျိုးပြုမယ်ပြည်သူရဲ့မျက်နှာကိုကြည့်မဲ့เนาะဒီကိုသေးလက်လောင်းတွေလည်းတက်လာမယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်ဦးဆောင်ဆွေးနွေးသူလေးဦးနီကုံတက်မှတ်ချက်စကားအပြီးမှာကတ်တွန်းဆရာရဲ့သုံးသက်ချက်ကိုကျွန်တော်တို့ကြည့်ကြရအောင်ဗျာရုပ်ောက်ပေးရတဲ့ကျင်းပါမယ်ရက်ကဥစားပါနော်ရှင်းရနေရေးရလည်းမကြသေးဘူးเนาะနောက်တက်လည်းမုံတိုင်းလာနိုင်တယ်ပေါ့ဒါလည်းအခုချိန်မှာကျွန်တော်ကရုပ်ောက်ပေးတော့ရေးတွေနဲ့မသွားသေးရင်ဘောเนาะဒီပါတီကျွန်တော်တို့ကျွန်တော်တို့ကြံ့ခိုင်ရောနောက်ဆရာတို့ဟိုတက်ဆညာရောနောက် NLD ရောဘောเนาะရုပ်ောက်ပေးတကယ်လို့ရွှေ့ကျင်တဲ့လူတွေလည်းများတယ်တခါလဲမရွှေ့ကျင်လဲပြောတယ်တကယ်လို့မရွှေ့ကျင်ဘူးဆိုလို့ရှိရင်တော့ဥသာရုပ်ောက်ပွဲကိုဒီလိုလေးလုပ်လို့ရတယ်ဗျအဲဒီလိုလေးဆိုရင်တော့ရကျွန်တော်ပဲခူးမြို့မှာလာရောက်ရိုက်ကူးတဲ့ DBB တပည့်ဖြစ်ပါတယ်လက်ရှိကြုံတွေ့နေရတဲ့တနင်္ဂနွေလုံးကြုံတွေ့နေရတဲ့ရေပေးကြောင့်ရုပ်ောက်ပွဲပေါ်ဘယ်လိုသက်ရောက်မှုရှိမလဲဆိုတဲ့အကြောင်းကိုကျွန်တော်ဆွေးနွေးနေကြတာဖြစ်ပါတယ်DBB ဒီဘက်ကစာမုတ်လေးရှိပါတယ် we debate ပါ you decide ပါကျွန်တော်တို့ကဒီဘက်ကိုတင်ဆက်ရုံတင်ဆက်ခြင်းမျှတာဖြစ်ပါတယ်စဉ်းစားရမှာစင်ကြင်ရမှာဆုံးဖြတ်ရမှာပြည့်တဲ့တာဝန်ပဲဖြစ်ပါတယ်အချိန်တိုင်းတိုင်းရဒီမှာပဲရမှာပဲဆက်ဆွေးနွေးစရာတွေထပ်ဖြည့်စရာတွေပြောစရာတွေကြံကောင်းကြံနိုင်ပါတယ်အဲ့လူများရှိခဲ့ရင် Facebook မှာ DBB ဒီဘက်ကိုရှာပြီးတော့ဆက်ဆွေးနွေးလို့ရပါတယ်မှတ်ချက်တွေရေးလို့ရပါတယ်ဒီ season တွေကိုပြန်ကြည့်မယ်ဆိုရင်website မှာကြည့်လို့ရပါတယ် dbbdebate.net ဖြစ်ပါတယ်တခုခုပြောစရာရှိတယ်ဝေဖန်မယ်ကျွန်တော်သိစရာတွေအကြောင်းအရာတခုခုပြောမယ်ဆိုရင်တော့ email ရေးလို့ရပါတယ် debate@dbb.no ဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကမျိုးသားထပ်ပါကျွန်တော်